ောလောကဘတ်တော်အဖြစ်အနေငယ်ကျော်တို့ခံယူရအောင်ပြီးအတူတူကဆူတောင်းနိုင်မှုဖြစ်ပါလေ။ဒီကဒီနေ့လူလောကကြီးကစိုးရိမ်ထိတ်လန့်ကြောက်ရွံ့မှုတွေမြောင်များစွာရှိတဲ့အခါမှာကျောင်းရဲ့အာယုံပြုမှုမမှမီကိုရလည်းဖြစ်ပါလေ။ဒီဖြင့်ကျွန်တော်တို့နေ့စဉ်နေ့ရက်တိုင်းတည့်ရက်ပြီးတည့်ရက်ဘုရားသခင်ရဲ့ချီးစွတ်တော်အဖြစ်ကြော်လွှားရလေ။ဘုရားပြည့်စင်တဲ့တည့်ရက်စာတည့်ရက်ကြောစားတော့ရဖို့ခွင့်ပြရှင်ပြင်ဆင်ပေးတယ်။ဒီဟာအားလုံးကိုယေရှုတင်ရင်ကျော်ရဲ့အာယုန်ဒီနှုတ်ကပတ်တော်မှာပဲဆူဆိုက်ရအောင်ဖယားသခင်ပေါ်မှာပဲကျော်တို့အာယုန်ဆူဆိုက်ရအောင်။ဘာကြောင့်လဲလူလောကကြီးကတည့်ရက်ထက်တည့်ရက်စိုးရိမ်ထိတ်လန့်ကြောက်ရွံ့စရာတွေထဲမှာပဲနှင်မွနေတာအမှန်တကယ်ဟုတ်ပါလေ။ကိုဗစ်ဟုတ်ပထမလိုင်းဆိုတဲ့လူရမောင်ဘာမဒီမှာဆက်ရောက်ပြီးစူထရဖို့တော့စပစ်တဲ့သူတွေပြစ်တင်ခြင်းတွေခံရတယ်ဝေဖန်ခြင်းတွေခံရတယ်ဘာကြောင့်လဲဆိုတော့လောကမကြိုက်ဘူးလေနော်ဒီယောဂါကြီးဘာမဒီတဲ့ကိုဝင်ကုန်ဝင်မလာစီခြင်းမူဒီကမှာစပစ်တဲ့သူတွေကမတက်တာဟုတ်ပေါ့နော်သူကလည်းတက်တက်ကြီးယောဂဖြစ်အောင်ကိုယ့်ကိုယ်ကိုလည်းဘယ်သူမှမလုပ်ကြပါဘူးဒါပေမဲ့လူရဲ့စိုးရိမ်မှုကြောက်ရွံ့မှုကအပြစ်တင်တဲ့အတိဖြစ်ကုန်လာပေါ့နော်ပထမလိုင်းဒုတိယလိုင်းတစ်ခါရောက်လာတဲ့အခါမှာလည်းဆိုရင်မှုတွေရှိလာတယ်ဒုက္ခမှုတွေရှိလာတယ်အဲ့နေလွန်လာပြီးအခုတခါတတရားလမ်းဆိုတော့ဒီလမ်းကတော့ယောဂမျိုးပွားတွေကလည်းများတဲ့အခါမှာလူတွေရဲ့ဆိုရင်ကြောက်ကြမှုအရှိန်ဟုံကတဖြည်းဖြည်းနဲ့မြင့်တိထဲမြင့်လာတယ်တည်ကြည်ကြတယ်ဆိုတဲ့အခါမှာပေါ့နော်တအားနဲ့တောက်လောင်မှုပူပန်မှုပိုင်းမှာရှိလာတယ်ပေါ့နော်နောက်ဆုံးတော့ဘလောက်ထိတောင်မှအခုပြောလာပြီလဲဆိုတော့တယောက်နဲ့တယောက်မယုံပါနဲ့ဘောနော်ဘလောက်ပဲခင်ပါစေသူ့လည်းကိုမယုံလို့ကိုယ်လည်းသူမယုံနဲ့ဘောနော်အဓိကအဖြစ်ဒီယောဂါကအားလုံးကိုကြောက်ရွံ့စေတယ်ဘောနော်အချင်းချင်းနဲ့မယုံနဲ့တော့ဘောနော်အဲ့လောက်ထိနေနိုင်မှတော့ကကြမယ်ဆိုတဲ့အရာတွေလည်းရှိလာပြီတချို့လဲဘာပြောလဲဆိုတဲ့အခါမှာတတရားလိုင်းလို့ပြောမနေနဲ့တော့တဲ့ဘောနော်နောက်ဆုံးလိုင်းနဲ့ဘောနော်တတရားလိုင်းဆိုနောက်လိုင်းလာမှသူကကြောက်တာဟုတ်နော်အဲ့တော့ဒီနောက်ဆုံးလိုင်းအနေနဲ့သူကပြီးစီရှင်းနေအလုံးကတော့ဒီတိုင်းမှာပဲဘယ်သူမှဆက်ပြီးဒီယောဂနဲ့ခီးမသွားချင်ဘူးအခုပြင်သစ်ပဲဆိုလို့ရှိရင်တော့စရုဋ္ဌလိုင်းနဲ့ပေါ့နော်တခြားနိုင်ငံမှာနော်လေးချိန်မြောက်လိုင်းရိုက်ခတ်နေပြီဖြစ်တယ်တချို့ကလည်းဘာပြောလဲဆိုတဲ့အခါမှာတလိုင်းမုံတလိုင်းမှာပါသွားမှာပဲတဲ့ပူမနေနဲ့တဲ့ပေါ့နော်သူကတော့အဲ့လိုပြောတယ်ဒီယောဂာနဲ့မသိလဲတနေ့သိရမှာပဲတဲ့ဘောနော်လူဆိုတာသိမျိုးပဲအဲ့တော့စိုးရင်နေလို့ကြောက်ကြနေလို့မထူးဘူးဘောနော်အဲတတိယလိုင်းမပါရင်စလုံးထလိုင်းမှာပါလိမ့်မယ်ချမ်းကြီးအားဖြင့်ဘောနော်ပြောနေတဲ့အပန်တွေကအများကြီးပဲအမျိုးမျိုးပဲရှိတယ်စိုးရင်မှုနဲ့ကြောက်ကြမှုနဲ့တချို့ကလည်းမထူးတော့ဘူးဘာပဲလာလာအစ်စီရဆိုင်မယ်ဆိုတဲ့အရာမျိုးတွေရှိတယ်ဒီနေ့ကျွန်တော်အားပေးခြင်းတဲ့အရာလေးကဘာလဲဆိုတဲ့အခါမှာပြောမယ်ဆိုရင်တော့လူတွေအားလုံးတို့ထဲမှာအနေနဲ့အများဆိုးရင်ချင်းကြောက်ကြချင်းပူပန်မှုတွေရှိနေတာဖြစ်တယ်ကျွန်တော်တို့အဆိုးရင်ဆုံးအချိန်မှာကျောင်းသားမှာကိုယ်တော်ရှိတယ်ဆိုတာကိုမမေ့ဖို့ဖြားရှင်ထားလို့ရထုပဲကောင်းချီးပေးပါစေရှင်ယောဟန်ခရစ်ဝင်အခန်းကြီး20အငယ်19မှာနော်ယောဟန်20အငယ်19မှာခုနှစ်ရက်တွင်ပထမနေ့ရဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါယူဒလူတို့ကိုကြောက်၍တကားများကိုပိတ်ထားလျက်တပည့်တော်တို့သည်စီဝေးကြသောအရတ်တို့ယေရှုသည်ကြွလာ၍အလယ်မှရပ်တော်မူလျက်သင်တို့၌ငြိမ်သက်ခြင်းရှိစေတည်းဟုမိန့်တော်မူ၏နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုဖျားသခင်ထားလောင်း၍အထူးကောင်းချီးပေးပါစေယေရှုခရစ်တော်အရန်ကြိုးစိုးတဲ့လူလောကလာတဲ့အခါမှာအောင်မြင်ခြင်းတွေရတယ်။အဲတော့ဆိုရင်ကြောက်ကြတဲ့သူတွေမျက်များစွာရှိတယ်။နောက်ဆုံးလောကတဲ့ပုံမှန်တင်ပြီးတတ်တယ်ခရစ်တော်နဲ့ဆိုင်တဲ့အရာအလုံးမမြင်ခြင်းဘူး။တပည့်တော်တွေလည်းအကုန်အရန်ဆိုရင်စရာကောင်းတဲ့အနိဋ္ဌာယုံပေါ့နော်။သခင်ရှုကိုကားတဲ့ပုံမှန်တင်တတ်တယ်။အမတန်ဆူရတဲ့တနိုင်ငံလုံးရအဖြစ်ပြက်ကြီးဖြစ်ကျော်တဲ့အခါမှာအလုံးကြောက်ရွံ့တယ်ဒီခါမှာခုနှစ်ရက်တည်းပထမနေ့ရက်မှာလည်းတပည့်တော်တွေကပါလို့လဲဆိုတော့ယူဒလူတွေကိုကြောက်တယ်
Tuh ko usang lagi le Yesus Kristus ko dalam ti loko bi suruh tuh dua le tetamu pok. Mereka semua la kanai bobet temla, iko macam la, soin siapa tu? Yura lulu ko caw de tu caw kulu, nyache ngaro, caw soin siapa tu? Soin siapa tu? Thailand siapa tu? Mau ne siapa tu? Balu le tegari ko pekar. Dalu ya soin ko caw jamu ko, tegari alu ti cha, pekar ne. Tapi dori bapa ni ne, caw yo ni ne. Yura lulu ko yang cakap le, bapa cakap le, kau ye ada tu esok ye ya le. Dulu lain ha, kau ye ada biaya saya bisu cakap yang le, tunggu deh. Kau ye ada ni pada lalu sih nombor dua ribu, no esok ye tengah mudi. Atau tengah sana, tapi romyan le di dalam pijar le, dua dua lebay di mana dia kama. Siwi do ya do Yesus dijualan ye, alamah ya do mule ye, hallelujah. Tapi orang di cakap yang ni le cima, esok ye ni le cima, niya cima. Ata ini yang insan yang memegang memang suatu tuh dia insan kanzani dia cuma tak kini Yesus kedoga tuh ye alema yaulah tu bapio tu ni tenunai nginte cing sisi dari hu mainom tu Emmanuel asyik ni ini jono adusi dia piada kema Hallelujah yang insan ni ada suri yang sono cingkala tu kuba. Jauh itu luar leh cingkala tu kuba yoga biar dia pernah mu amiu bono, oksigen sama biar mu sadi apa, so yang tengah ziarah ni amiu jumpa, kene aduin wujud apa tidur ciba, aduin wujud apa kansa ciba, jauh tengah mu so yang mu jauh mu di sini leh acai mabene, jauh nama tak kempaya aduin sih deh Hallelujah. Tu ya segaru tengah di dalam je paling mem. Tindu naik ni tercium, sisi tadi, soye siar, Thailand siar, alu lepa. Jauh yau ya kas siar, miam miam suah, puban siar, toga yau siar, miam miam suah mah. Takkan payah ya, apa noga kene ti, sini ya. Tindu le di dalam, cunot tu le di dalam. Yau si daya mitasu tu le di dalam, cium mitasu tu le di dalam. Jauh soye Thailand bi ni ni le acai mabe ni, tak kini Yesus di jauh ni adu si biro ma, ni tercinggu, biasa bi le apa payah tak kini pide, jauh yang jen alam zonga ni, amiran, akuai kapi le payah tu payah nama bungji bahse, ada iwa api piu biro ma bono, oh tak bong ni jare, tak kini payah jual ramu le, atan jare kama, bawa le bong ni le, oh mana boleh selip pide kah, sede. Jauh je, sejauh ni. Namun tak kempiah gak dulu tu eh, sejauh ku pompek bilik. Nampak wali eh, ayi ne, cumbi. Sejauh ku kagui bilik, bu ayi ne gak di time eh, jauh ye, jauh tak de ya alung, sejauh de ya alung gani. Ni ne cina rugu kagui bima jauh piah sih, cina tu piah ke nama bungci basi. Jauh itu asyik gua cuma mampir situ. Jauh itu jauh lama deh mah. Dia dah pilih tarik apa payah dek mah. Jauh ke bawah jangan kau ni nasi cawat mah. Cide kah mah bono. Isse tu nak tu yang luri. Yerun tu le, ya le, alu kah ya le, cincin. Di kah mah bapil le solo soye mushi de, jauh jauh mushi de. Payah dek mah. Bapil le, do not be afraid, for I am with you. Macam ni, kami ni aduh sih ni, nausau tuan tu tu dia kah, mabdu mama nausah dulu, awam yang jenah, tin yang jen kaya ni, acin acin alu ye, kaya mu bama soye mu, cawlon mu, thailand mu sih ni, no, yang saya kaya ni, anak jen kaya ni, kami payah tu kena, lah bima ti caca segap yo bi ni, macam ni kami ni aduh sih ni. Ari payah tu kena le, cuma aduh sih deh. Cuma masoi mana, macam yang mana lu cuma biar ni ramah bu. Lu dah pilih dua soi mana, cawu yang mana. Jauh soi yang lu cawu yang lu payah tu kena le, masoi mana, macam yang mana lu biar apa deh. Tapi jom lu ari segaro apa apa, soi mu, buba mu, toka yang mu cemak, kau ayu nai mu piasin kau cip bebasi. Jauh yang ayu ngah tak kena payah deh mah, tak kena payah biar le segaro mah. Nyonya tanah ibu piasa tu kau cipi basi.
ni ni nya nya chi shu sao thain ne thaw ra phaya da khe hou ba le tou dan chan khan ji 3 ngai 24 ma ait tho a kha chao sia ma shi ya kaw mon swa ait pyo ya lai mi thu phaya shin na ma bong chi ba si ait tho a kha chao sia ma shi ya kaw mon swa ait pyo ya me so yin sia chao ya sia chao yun sia ma shi da ma hou bu so yin mu ri chao yun mu ri a long ne cha de ma a ri ya ko ma chao yun ma so yin me ait nai na phit de phaya na ma bong chi ba si so yin chao ja sia mya so a shi bi me a ri ya ko ma so yin ma chao yun me ne ait sa ya de kwe kaung mon so a ait ya de kwe phaya phit sin pi de paw lu ne tila ga ta kaung chi ma chi mwa ne a kha ma thong da ga ri pwe pi lo ma bon no lo myaw chin kaung chi khan sa ya de ဘေဒုကတော့မချူးမွားဘူးဘုရားအေးစေအိတ်တာသူပုတ်ပြီးတော့လှိုးရတယ်ဒါပေမဲ့ဖခင်ကပုံမှန်သူယုံကြည်တာသူမစိုးရင်ဘူးစိုးရင်စရာတွေမှာကြောက်ရွံ့မှုတွေမှာသူ့အတွက်မလွယ်ဘူးတကယ်အနေရတဲ့မှာပေတရုဘာလုပ်လဲအိတ်နေပုတ်ပြီးတော့လှိုးရတယ်ဟုတ်ပြီပေါ့နော်ပုတ်ပြီးတော့လှိုးရတယ်ဖခင်ပုံမှန်ယုံကြည်တယ်အေးချမ်းချမ်းအိတ်ဆက်တယ်သူလည်းထောင်တကားပွင့်ပါတယ်ဟာလေလုယာချီးမွမ်းခြင်းအဖြစ်ထောင်တကားပွင့်တယ်လို့ဘုရားပုံမှာယုံကြည်ပြီးတော့မှမကြောက်မရွံ့ပဲအေးချမ်းစွာနေတဲ့သူရဲ့အသက်တာအတွက်လည်းထောင်တကားပွင့်ပါတယ်ဘုရားကဲလွတ်တယ်ကဲတင်တယ်ဆိုတာကိုနားလေရတယ်ဘုရားကသူချစ်တဲ့သူတွေကိုအိပ်ပျော်ရတဲ့အခွင့်ဘုရားပေးပါတယ်ဖြတ်ရှင်နာမပုံချီးပါစေညအချိန်မှာဆိုရင်မှုကြောက်ကြွမှုတွေရှိနေပေမဲ့တခင်ဘုရားရဲ့မိမာတဲ့စကားပေါ်မှာကျွန်တော်အာယုံထားမယ်ယုံကြည်ခြင်းနဲ့ကျွန်တော်ဆက်ပြီးဝန်ခံမယ်ဆိုလို့ရှိရင်ကောင်းမွန်စွာအိယတော်အခွင့်ကိုလည်းသခင်ဖခင်ကစီရင်ပြည့်စင်မှဆပြီးတဲ့ထာဝရအဖဖခင်သခင်ဟုတ်ပါလေ။နောက်ဘယ်ရာကကြောက်ရွံ့စီတတ်တယ်ဆိုတဲ့အခါမှာကျွန်တော်တို့ရဲ့စားရေးတောက်ရေးကိစ္စကကျွန်တော်တို့ကိုကြောက်ရွံ့စီတတ်တာအမှန်တကယ်ပဲဟုတ်တယ်ပေါ့နော်။အဲ့တော့တရက်ကျွန်တော်တို့ဒီမှာတနေ့အချိန်လေပေါ့နော်။မြူထဲမှာတစ်ချက်သွားရင်းနဲ့ချက်ဥသွားဝင်ချက်ဥနော်အခုကချက်ဥကအဆင်ပြေတယ်ပေါ့နော်အဲ့တော့ချက်ဥဝယ်ဖို့အတွက်ကျွန်တော်မြူထဲကိုသွားတယ်တချို့တော်မှာကတ်တုန်းနဲ့ရေးလာတယ်ပေါ့နော်ချက်ကစကားပြောတယ်သူတို့နေမကောင်းတာဟဲ့တဲ့ဘိုင်ယိုဂျက်စစ်တွေပါရာစီတမောတွေမတောက်ပဲတဲ့ပေါ့နော်ဘယ်ချက်ပြုတ်တွေတောက်တယ်လဲချက်ဥတွေစားနေတယ်တဲ့ပေါ့နော်ကျက်ကမျက်စောင်းထိုးနေတယ်ပေါ့တော့သူ့ကိုပဲပြုတ်လိုက်သူ့ဥတွေပဲစားလိုက်ဆိုတော့ကျက်တည်းဟာတိတ်မကြိုက်တော့ဘူးဘောနော်ဒါကတွန်းမှာအကြောင်းပြောမယ်ဆိုညီလေးမှာကျက်ဥအမြဲတမ်းအဲ့နေရာမှာပေါ့နော်ဝယ်တဲ့သူကမရှိတဲ့နေရာမှာကျွန်တော်တို့ကျက်ဥကိုတန်းစီပြီးဝယ်ရတော်တော်လေးစောင့်ရတယ်ကျက်ဥရဖို့အတွက်အရှိမအများကြီးပဲလူကဝယ်သွားလို့ရှိရင်50 100 200 300အဲ့လိုကျက်ဥတွေဝယ်ကြတဲ့အတွက်တန်းစီပြီးမှကျက်ဥတော့မှတက်စီဝယ်လာရတယ်ပေါ့နော်အခုလူလောကကြီးကစိုးရိမ်ထိတ်လန့်စရာအမျိုးမျိုးကြားတယ်မှာကျွန်တော်တို့ကြောက်ရွံ့မှုအရာကလည်းကျွန်တော်တို့ကိုဒီဆောက်ဝင်နေမှုအတွက်စိုးရိမ်မှုဖြစ်စေတတ်တယ်ကျမ်းစာကိုကျွန်တော်တို့ပြန်ပြီးသတိရရအောင်သခင်ဖခင်ရဲ့နှုတ်ကပတ်တော်ကိုပြန်ပြီးကျွန်တော်တို့ဝန်ခံရအောင်ရှမသဲခန်းကြီး30အငယ်31မှာထို့ကြောင့်မကြောက်ကြနဲ့သင်တို့သည်စာငဲ့အများတို့ထက်ตาอยู่ญัจจาอีมะจ่องเน่บ่เนาะมะจ่องเน่สังเน่แท้ตนุหาตาอยู่ญัจเด่สังเน่ตามาพยาอขุบ่ไปเนจี้บ่มะจ่ายาบุทะชินนี่แลจ่อรู้สู้บาเด่นุกบัดดอแลผัดบาเด่นุกบัดดอแลจ่อรู้ฮ้อบาเด่ดาบิ่มแม่แลตะเกเนลางาลายินไสลายะเดอะคามาบะดูเบ่ผิ่ผิ่อเน่เน่อะเมียๆซู้เย่หมู่ထိုင်လာမှုရှိလာတယ်လူကအစားတော့လေနော်အရေးကြီးတာဟုတ်အစားတော့ပြတ်သွားရင်ဘာမှလုပ်လို့မရဘူးဒါကြောင့်မလို့ဒီအတွက်စိုးရိမ်မှုရှိတယ်ဒါပေမဲ့တမန်ကျမ်းစာကတော့ပြောတယ်စာငက်ထက်မြက်တယ်ဟာလေလုယာလူသားဖခင်ပုံတရံနဲ့အညီဖန်ဆင်းခြင်းခံရတဲ့သူဖြစ်တဲ့အတွက်ကျွန်တော်ရဲ့စာဝတ်နေမှုဆိုတဲ့အရာအားလုံးဖခင်သခင်ကတော်ယူထားပြီးတဲ့အဖဖခင်ရှင်ဖြစ်တယ်။ဒါကြောင့်သူ့ကိုပဲမျှော်လင့်ရအောင်။ဒါကြောင့်ကျမ်းစာကပြောတယ်ထို့ကြောင့်မကြောက်နဲ့တဲ့
No, atau nama apa masuk pura mabo, no? Sangat negangu, ada rig dia punya waya di mahulah. Tino apa aku mesin ni tu sangat negang dia bido macaya. Tino sebenar di aku usen yitu leh si, payah ni dah hallelujah seben yitu thale. Duloka mah kuku balau cipale sulai tu kuku kawan seben bido mah lama yitu na bu yila mah yitu bu, elah leh apa mama kamu. Payah tu kengaroh, jono ruku pelaut di sebuah sana su, atas ika sah sebuah sana. Hallelujah, zaman nama panecau sih le surat ini. Mana su ini alu zaman ini nenek mian cuci ada kampung ini cuci wala be. Nabi me pelaut jana surat payah tu kengar ti de. Hallelujah, aku sen ye tua liat sih, dah payah ye niando, payah ye deguro. Piyayan cenderu bama segun zamu ku popiak ni deh, ayaga piyapale. Raja orang ni api cene ayaga lo, cenderu ayau si dahin ada dama. So yang je mushi deh aku kurunai, ayom ada bar cahpa mama siu. Piyad kengah cenderu ne adusi deh, cenderu acau yang so yang so acai ma benghe, cenderu ne adusi deh. Tu ya segala tu kungu mami bane, dino na ini deh cene, siwa si. Soye mu jama, chow cha mu jama, toka jama. Nyengta chen paya pinghe. Ehiya alune gane takhen piya gusale. Myo ni yene bawa shibu saya a. Yoga po ma chonu ayom sai ba ne. Tuwaro hlaini, panna hlaini ro madhi mu. Dabi me kauji mingla hlaini garo alung de amyena shi ni de. Hallelujah. Kauji hlaini ga talaim vi talaim ten mita su de. Ten tuwa leila oma pita topiya nama bong chi ba se. Adi kauji pao nai pi song ya ma chede. Ho yoga lai ngaro loka chede dwe. Patma lai dutia lai tatia lai sa di apya shi de. Dame kauji mingala lai ngaro. Atatha. Chano rupe takhen paya. Pien sen thane bhi chede. Yau si dae nuk bato apya ati to kauji mingala pao. Kho aya shi nai mu pya shen tu bai kauji pi ba se.